มิงลาวาชินนัทธวัฒน์เซลิกุเน่เอวีลาชิยานีอัตวะมูลิวตาเน่ซะลาบีราตะเนมยาโกดีบิโรมูลิวตาเน่ซะลาบีราอัญญะมูอุทีธนามาทุบเปลี่ยนจีญาบะเมရှင်ลุงเกเน่24นาทีตวงกาผิดบอเกเร่นี่อูเจิงฉีนีมยามาสะไกไนดิตาจีออกไปเน่ชัมปีเน่โรมาเอวีลาเย่ปုံมันมูจิงโตแทงาริกรีเซซีเย่กัจฉิมีเน่สะไกไนดิตาจีอัถะไปมะกวยไนดิตาจีเน่มะลีไนดิตาจีโรมาเอวีลาเย่ปုံมันมูจิงโตแท3 degree celsius မှာ4 degree celsius အထိ ਨੇ ရခိုင်ပြီ ਨੇ နေပြီးတော့ ਨੇ တနင်္သာရီတိုင်းဒေသကြီးတို့မှာအေဗီလာရဲ့ပုံမှန်မူချိန်တို့ထက် 2 degree celsius ပိုခဲ့ပြီးကြံတိုင်းဒေသကြီး ਨੇ ပြည်နယ်များမှာအေဗီလာရဲ့ပုံမှန်မူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့နေမူချိန်ခြေနေများမှာ6မြို့မှာ46 degree celsius မြင်းမူမြို့မြင်းချံမြို့နဲ့ညောင်ဦးမြို့တို့မှာ55 degree celsius စီမုံရွာမြို့၊ဇကိုင်းမြို့၊မန္တလေးမြို့၊တရက်ဦးလေကျောင်းမိုးလေဝသမင်းဘူးမြို့၊မကွေးမြို့နဲ့ပခုတ်ကူမြို့တို့မှာ54 degree celsius နဲ့ရွှေဘူမြို့၊ကြောက်ဆယ်မြို့၊ကြောက်ဆယ်လွင်ကျော်၊အောင်လံမြို့၊တောင်တွင်းကြီးမြို့၊ကံကောမြို့နဲ့စင်ပြူကျွန်းမြို့တို့မှာ53 degree celsius တို့ဖြစ်ကြပါတယ်။အေဗီလာရဲ့အမြင့်ဆုံးမူချိန်စံချိန်သစ်အနည်းငယ်ကတော့2024ခုနှစ်အေဗီလာ9ရက်နေ့ညနေ3နာရီခွဲချိန်တိုက်ထွာချက်များအရတီဘောမြို့မှာ42 degree celsius 108.6 degree fahrenheit ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ 41.5 degree celsius 106.9 degree fahrenheit ဖြစ်က1983ခုနှစ်ဧပြီလ18ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာဟာခါမြို့မှာ 3.24 လက်မှမိုးကုန်းမြို့မှာ 3.23 လက်မှပူတာအိုးမြို့မှာ 3.11 လက်မှနဲ့ဟုံးမလင်းမြို့ကံဘလူးမြို့နဲ့မုံရွာမြို့တို့မှာ 3.38 လက်မစီတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းယူရရှိတဲ့ပုံအရဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်တို့မှာတိမ်တစ်တစ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်တစ်တစ်ဖြစ်ထွန်းနေပြီးကြံဒေသများမှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းညော်နေနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်ော်အခြေအနေမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်ော်တို့မှာတိမ်တင့်တင့်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာတင့်တင့်ရှိပါမယ်။လှိုင်းမြင့်မှာမြမအကယ်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခန့်မှန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာနေရာကျဲကျဲနဲ့မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊တောင်ပိုင်း၊ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထွေချုံရွာပြီးရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်အရှေ့ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်သစ်တစ်ဖြစ်တွင်းမှာပဲအခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်Thank you.
ี่ร้อนเนี่ยนี่ด้วยด้วยมันแน่เพียงมันแน่ที่มูลิวตาเชนีขมันจะมาเตยเนี่ยไงพี่ทัวมาไหมเมื่อสมบูรณ์ใจมาลิซี่ดีกรีเซซี่เอเดียลีดีกรีฟาเรนไฮเนี่ยในสมบูรณ์ใจมาเนสักคนเนี่ยดีกรีเซซี่เอเชสเซตดีกรีฟาเรนไฮชินายมาเนี่ยยังคงมีเนี่ยนี่ด้วยด้วยมันแน่เพียงมันแน่ที่มูลิวตาเชนีขมันจะมาเตยเตยพี่ทัวมาไหมအမြင့်ဆုံးဘူးချိန်မှာ39ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန်လေးမြို့နယ်နီးတဝိုင်းအတွက်မနက်ဖြန်မနက်အထိမိုးလေဝသချင်းနေခန့်မှန်းချက်မှာလည်းတိမ်သစ်သစ်ဖြစ်တော့မှာမယ်။အမြင့်ဆုံးဘူးချိန်မှာ43ဒီဂရီဆယ်စီယပ်109ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနည်းငယ်ကတော့စကိုင်းတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျကျမိုးထချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ2နာရီချိန်ထုတ်ပြန်တဲ့မိုးလင်းဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။